ငုံမျက်လုံးအပြုံးမျက်နာစကားကြီးမှာလင်းစာနီဇော်ရဲ့ငယ်ဘဝလေးပိန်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 ဆိုကတာလေကလေးတယောက်ဆောင်ဒီကြီးပါကလေးတဘာဝတော့နှစ်နှစ်ခွဲပဲရှိတယ်ကလေးအိတ်ချင်နေပြီသူ့ရိုက်ရတဲ့အခါညနှစ်နာရီလောက်မှရိုက်ရတော့ကလေးကမရိုက်ချင်တော့စူးပုတ်ပြီးတော့အဲ့ဒီဓာန်နေသူတို့မခံနိုင်ဘူးဆိုတော့ကိုကတိတော့နောက်ကန်းလန်းတဲ့ဟာကြောင့်ကလေးကမနိုင်လို့ပါကလေးကမရလို့ပါမဖြစ်လို့ပါပေါ့မိချာအဲ့လိုပြောလို့တာပြောချလိုက်လို့ရှင်မိချာတို့ကခံနိုင်ရရှိတယ်လေဟလာဒီကလေးကခံနိုင်ရမရှိဘူးအဲ့အတွက် तू အမှုပညာလမ်းကြောင်းပေါ့ तू ကိုကြာကြာမတင်ဘူးကြာဘဝမှာနံပါတ်1ကအမေပေါ့နံပါတ်2ကအမေပေါ့နံပါတ်3ကတော့မိသားစုအဲ့လိုတော့နောက်ဆုံးပါဟွာပေါ့မြန်မာပြည်အကယ်ဒမီမြန်မာပြည်ကျောက်စိမ်းအကယ်ဒမီရသွားတဲ့အငုံမျက်လုံးအပြုံးမျက်နာဇာကားကြီးမှာလင်းစာနီဇော်ရဲ့ငယ်ဘဝလေးပိန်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 ဆိုကတာလေကလေးတယောက်ဆောင်ဒီကြီးပါလက်ရှိမှာတော့တမီးရဲ့ကလေးကတော့ဟွာပေါ့မအေးသွေးပေါ့အမှုပညာကိုလှုပ်ချင်တယ်ဒါပေမဲ့ကြာကြာကသူ့ကိုလှုပ်ခွင့်မပေးဘူးသူကကလေးရတော့ဟိုဘောတချင်းဆိုလဲအိမ်ကအဖွဲနဲ့ဆိုတက်ဆိုလိုက်တာအငိမ့်ဆိုလဲကလိုက်တာပဲဗီဇတော့ပြတာမျိုးရိုးဗီဇပြဒါပေမဲ့ကြာကြာခွင့်မပြူကုသူကတင်တန်းနေရ၄ခုလောက်တက်ရအဲ့လိုမျိုးမကားစေခြင်းဘူးကြာကြာတို့အမှုပညာအရန်ပင်ပါလေခက်ခဲတယ်သူ့ကိုချစ်လို့ခွင့်မပြူတာမဟုတ်ဘူးကြာကြာပြောတာသိလားသူ့ကိုချစ်လို့ကြကြခွင့်မပြုတာမဟုတ်ဘူးပြိတ္တကိုချစ်လို့သူ့ကိုကောက်ွယ်မပေးတာကြကြတို့ကချပြိတ္တကိုအမှုပညာချပြတဲ့နေရာမှာကြကြတို့ကကြကြတို့ရဲ့ရိုးသားမှုတန့်ရှင်းမှုစူးစမ်းအားထုတ်မှုအဲ့ဓာတွေနဲ့ပြိတ္တကိုချပြကြားလေးစိန်ကိုကြည့်လိုက်တဲ့ပြိတ္တကစိတ်ပြက်စရာကြီးလို့မဖြစ်စရာသူတို့ဒီကြကြကိုနောက်ဆုံးပေါ်ရိုင်းရိုင်းပြောရရင်အခကျင်းငွေပေးငှားပေမဲ့အဲအဲ့မင်းသမီးပေးလိုက်ရတာတန်လိုက်တာဆိုတဲ့စိတ်နဲ့ကုသိုလ်ရပါတယ်သိလားကြာကြာသမီးလေးကအရန်ငယ်သေးတာဖြစ်တဲ့အတွက်အမှုပညာရဲ့အတိတ်အနက်ကိုမသိဘူးအဲ့အမှုပညာရဲ့အတိတ်အနက်ကိုမသိတဲ့အခါတချို့နားလေတဲ့ပရိသတ်ကနားလေတယ်လို့ချီးကျူးပေမဲ့နားမလဲတဲ့ပရိသတ်ကနားမလဲတယ်လို့ပြောချလိုက်လို့ရှင်မိကြားတို့ကခံနိုင်ရရှိတယ်လေဟလာဒီကလေးကခံနိုင်ရမရှိဘူးအဲ့အတွက် तू အမှုပညာလမ်းကြောင်းပေါ်သူ့ကိုကြာကြာမတင်ဘူးအကောင်ကပါပတ်စပါမမေရတော့စံပြမိခင်တဲ့ပုံပဲပေါ့အင်းကြောင့်လာမစားအမှုပညာလောကမှာရောဘယ်နေရာမကြည့်ကြည့်ပေါ့အကောင်လုံးလေးစားရတယ်ကိုကိုရန်လေးလေးစားရတယ်မိခင်တဲ့ပုံပဲဒါတော့ဒီအမှုတွေပါရရှိဘူးဘယ်လောက်တိတိရလဲဆိုတော့ပြောစရာမရှိတော့ဘူးသူ့ရရအကောင်လုံးမိဘကိုဖဖွားကြီးပေါ့နော်ဖဖွားကြီးဆိုအသက်93နှစ်ဖဖွားကြီးကမစားဒီနောက်မှရှိရဲ့ဖဖွားကြီးရဲ့မျိုးဆက်တွေကမစားမမေတယောက်တည်းပေါ့ဒါအောက်ထားရတာဆိုတော့အရာအလုံးမမြုတ်တန်မိုးလဲထားတယ်ကြာဘဝမှာနံပါတ်1ကအမေပေါ့နံပါတ်2ကအမေပေါ့နံပါတ်3ကတော့မိသားစုအဲ့လိုကိုတော့နောက်ဆုံးပါအမေကဘာမှမပြုဆိုမလုပ်တော့ဘူးပေါ့ဟုတ်ဟိုကမေကအဲ့ဒါကတော့အရင်ကပေါ့နော်မိခွင့်မပြုဆိုတဲ့အရာဘယ်ရမှမလုပ်အခုကကိုကိုတိုင်းတင်တန်းနေတက်တယ်ပြီးတော့နိုင်ငံခြားသွားဖို့စီစဉ်နေတာပေါ့အဲ့ဒါလေးပဲကောင်းနေမှာထဲထားတော့မွေးစားမိပါတွေကပို့ပါလေမိကြတော့မပို့နိုင်ဘူးသူငငယ်တော့အများကြီးပဲကန့်လန့်တယ်သူကလေကလေးဆိုတော့တမီးရဲ့အခုအဲ့ဒီအငုံမျက်လုံးအပြုံးမျက်နှာရိုက်တော့ကလေလေသူကသူကဟိုပါကလေးတဘာဝတော့နှစ်နှစ်ခွဲပဲရှိတယ်ကလေးကအိတ်ချင်နေပြီသူ့ရိုက်ရတဲ့အခါညနှစ်နာရီလောက်မှရိုက်ရတော့ကလေးကမရိုက်ချင်တော့စူးပုတ်ပြီးတော့အဲ့ဒီဓာန်နေသူတို့မခံနိုင်ဘူးဆိုတော့ကိုကတိတော့နောက်ကန့်လန့်တဲ့ဟာကြောင့်ကလေးကမနိုင်လို့ပါကလေးကမရလို့ပါမဖြစ်လို့ပါပေါ့မိကြအဲ့လိုပြောလို့တာအစ်ပေါ်အပေါ်တမီးရဲ့ခုချိန်ကမ်းလမ်းမှုဆိုတာကတော့မလွယ်လပါဘူးဒါဖြစ်လို့လဲဆိုတော့တမီးအမှုပညာမှာသူ့ထက်စွမ်းနဲ့လူစွမ်းကောင်းနေကြီးပဲသိလားငါကတော့မင်းသမီးပဲငါ့ကိုရှင်းနိုင်မယ်မထင်နဲ့လို့မတွေးနဲ့မှားသွားမယ်သိလားအရက်သူလေးတွေတယုတ်ဆောင်တာပိုကောင်းတာအလိုခကြီးထဲမှာမင်းသမီးတယောက်ထုံးပေါက်ဖို့မလွယ်ဘူးဟုတ်တယ်မလားအဲ့တော့ဒီကလေးဒီမိသားတို့ကဟိုတီတီဒီ
ကြာကြာရဲ့တာသမီးဖြစ်နေတဲ့အတွက်သူဒီဒီစိတ်တော်အမှုပညာစိတ်တော်ပိုင်းရင်ပါမယ်ဒါပေမဲ့အမေကြားတို့လိုတင်းငိုင်းကုန်းမော်ခေါင်းအုံအိတ်ပြီးတော့ဒီအခက်ခဲကိုအနော်နာကိုခံကြိုးစားနိုင်တဲ့အမှုပညာရှင်တယောက်လုံးဝမဖြစ်နိုင်တဲ့အတွက်သူ့ကိုဒီလောကထဲကိုမကြမထည့်ဘူးအဲဒါမဲ့ဝါသနာရတချင်းလေးတစ်ခုလောက်တော့မင်းမတက်ဆိုမယ်ဆိုဆိုပွဲလေးပေါ့နွေရဒီပက်လေးကြိုင်အမေမေကိုပြောတယ်ပေါ့နော်ချုပ်ပွဲငါးရကြလူရှင်တွေကလည်းတမီးကိုတက်ဆူပေးပါဆိုရင်အဲ့လိုမျိုးလေးဆိုတော့လိုက်လိုက်တယ်ကိုကိုရန်ထွန်းထွန်းမပေါက်ကြည့်လည်းမလုပ်ဘူးပေါ့ဟုတ်တယ်သူမိချားလို့လို့မယုံနိုင်ဘူးဟုတ်တယ်ဟုတ်တယ်တမီးအဲ့ဒါအမှန်ပဲ तू အဲ့လောက်ကြီးထီ तू ကလေတမီးဟိုပေါ့အဲ့လိုတမီးကပြောတော့အမေကပြောမယ်အမှုပညာရဲ့လိုင်းပုတ်တဲ့ဒဏ်ကိုလည်း तू မခံနိုင်တယ်လို့လေလိုင်းပုတ်တဲ့ဒဏ်ကိုလည်းတမီးလေးကမခံနိုင်ဘူးငယ်သေးတာဟုတ်နော်မိကြတို့ဆိုလို့ရှိရင်ဟာချားလေးစိန်ဘာကြီးလို့ပြောရင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲမိကြတို့ဆိုရင်ကျေးဇူးတင်ပါတယ်ပရိသတ်ကအဲ့ဒီလိုပြောမှကျမတို့ကနားလေတာပါအဲ့တော့အဆက်ပြောမဲ့လူကမပြောတော့ဘူးလေကလေးဆိုတော့နားမလဲအဲ့လိုပြောရင်ရန်တွေ့ပြန်ပါလေဟုတ်ကဲ့မလားတို့ပြင်မဲ့မိကြကကြတော့ပရိသတ်နဲ့ဘဝတစ်ခုလုံးကိုရက်တည်နေတဲ့မင်းသမီးဖြစ်တဲ့အတွက်ပရိသတ်ဒီကြားကြားတို့ရဲ့ပရိသတ်ဒီကြားကြားတို့ရဲ့ကျေးဇူးရှင်အစ်စ်ဖြစ်တဲ့အတွက်ပရိသတ်ညဉ့်ညင်ချင်းကိုလုံးဝမခံနိုင်ပါဘူး။မနေဘူးလား။နေဦး။နေနေ။ကိုယ်ကလည်းမပြီး။အပြည့်လို့လေဆိုတော့တမီးရဲ့ဒါကဟိုမိကြတို့ဒီဘက်လောကမှာအများကြီးရှိလေ။မိကြတို့ဒီဘက်လောကမှာအများကြီးရှိတယ်။ကလေးကအရွယ်ရောက်ပြီဆိုဒီထဲကိုဆွဲသွင်းတာ။ကလေးအရွယ်မရောက်ရောက်တော့ကလေးလေးကတချင်းဆိုတတ်ပြီဆိုဒီထဲဆွဲသွင်းကတ်တတ်ပြီဆိုရင်နော်ကတ်တတ်ပြီဆိုရင်ဆွဲသွင်းပေါ့။အဲ့တော့ဒီအမှုပညာလောကစင်မော်ရောက်သွားပြီဆိုရင်အဆန်ရရတယ်လေဟုတ်လားငါတို့ဒီအမှုပညာရှင်တွေဖြစ်တဲ့အတွက်ငါတို့သားသမီးတွေလည်းဒါအဖြစ်ကိုဖြစ်ရမယ်ဆိုတော့စိတ်နဲ့ဒါပေမဲ့ကလေးလေးတွေကိုမကြတနာတယ်ပညာတတ်ဖြစ်စေချင်သူ့ကိုမကြဖြစ်စေချင်တယ်ဖြစ်ခွင့်မပေးတာဟုတ်လားဘာဖြစ်လို့လဲဆိုတော့အမေကြကအမေကြရဲ့စိတ်ပေါ့အမေကြတို့စူးစမ်းခဲ့တုန်းကလိုမျိုးသူမစူးစမ်းဘူးမိဘသားသမီးကိုမြင်တယ်လေဟုတ်လားမအေးကမင်းသမီးမလို့သမီးကမှသမီးကမှစင်မော်တော့မင်းသမီးဝတ်စုံဝတ်ပြီးတက်သွားလို့တော့ရတာပေါ့ဒါပေမဲ့ရှက်စရာကြီးဟုတ်တယ်မလားအဲ့ဒီလိုအဖြစ်မခံနိုင်ဘူးတကယ်အမှုပညာကိုနစ်နစ်နဲနဲပရိသတ်ကိုကျေးဇူးဆက်ခြင်းသလားစူးစမ်းပါမိကြတော့ည12နာရီမှအေးရတယ်ကကျင်မနေ့4နာရီထားအကကျင်ရလေကျိုးတဲ့ထီချင်းကျက်ဖတနည်းကိုအခါ900ကျင့်ရအဲ့ဒီလိုအားမဆိုင်နိုင်ဘူးသူကနှလုံးရောကလည်းရှိအဲ့အတွက်မိကြသူ့ကိုအမှုပညာလောကကိုတော့ဝါသနာပါလို့တစ်ပွဲနှစ်ပွဲလိုက်ရင်လိုက်မိကြတို့လိုခြေစုံပစ်ပြီးဟင်းအင်းပရိသတ်မှာပရိသတ်မရဘူးသူမရဘူးမိကြတို့ကပရိသတ်မှာပရိသတ်မောဒန်လည်းမခံနိုင်တာမမရရဆိုအဲ့ဒီကိုယုံလေးလည်းလာလေကိုယုံလေးနဲ့ပွဲမှာဆိုလို့ရှိရင်station show ပေါ့မြန်မာ dance station show ကိုပါတာ哦 station show စုံနေနေတော့မှပြစ်လဲသွားတယ်ဒီဖြစ်သွားတယ်အဲ့ဒီပွဲနှလုံးမကောင်းဘူးပြစ်လဲသွားအဲ့စင်ပေါ်မှာလေဒါပေမဲ့ပရိသတ်ရှိနေရဖြစ်တော့ကိုယ်ကိုလည်းဒါအကုန်လုံးကျင်ညာတာကြားလေးစင်ရင်သမီးနော်လို့ကျင်ညာတာကြောင့်မောကမောနေတာတချင်ကစုံနေတာလဲကြလိုက်လို့မဖြစ်ဘူးဒါပေမဲ့တချင်ကိုပြီးအောင်စိုးခဲ့ပြီးနောက်ဆုံးစင်နောက်ကိုရောက်တော့မှဘုန်းဆိုပြစ်ကြပါအဲ့ဒီကမေမေသမီးဒီလိုတော့ဖြစ်လာတာလို့မလို့ချင်တော့ဘူးလို့ပြောရေရှည်လဲတွေးလိုက်တဲ့အခါမှာပေါ့နော်ကိုမိသားစုချင်းတွေကိုကအတီးဆုံးနေအဲ့တော့ကိုတီဒီလန်းကိုသွားမှာဒီလိုအဆင်ပြေမယ်ဖြစ်တဲ့အတွက်ဒီလိုပဲသွားမယ်ဆိုပြီးတော့ကိုကိုတိုင်းကနိုင်ငံခြားသွားဖို့နှစ်ခါလောက်ရှိရနော်ပြက်တာတော့ချက်တင်းနှန်းတက်လိုက်ပြက်လိုက်အဲ့လိုမျိုးကျေးဇူးတင်ပါတယ်โอเคပါအဲသမီးလေးကိုအမှုပညာရှင်တယောက်မဖြစ်ပေမဲ့ကြကြရဲ့သမီးတယောက်အနေနဲ့တတ်မှတ်တိမတ်ပြုပေးပါကျမတို့ရဲ့ယေရှုရှင်ပရိသတ်များအားလုံးကျမတို့ရဲ့နှလုံးသားကိုအလှဆင်ပြီးအငြိမ်းမင်းသမီးများအဆိုးကအဖွဲ့ကိုလည်းပူညီဆောက်ရှောက်ဝမ်းဝင်းပေးကြပါဦးမေတ္တာတွေပေးကြပါဦးလို့ကြာကြာတောင်းဆိုပါတယ်ကျမရဲ့အလူရှင်သူတော်ကောင်းများရွှေနှလုံးသားအလှပိုင်ရှင်များယခုဘဝမှာစတင်ပြီးတော့ဘဝတိုင်းဘဝတိုင်းမှာမိမိကသာလင်ပေးကမ်းစွန့်ခြင်းလူနာနိုင်သောရွှေလက်တစုံကိုအပိုင်ရရှိကြပါစေလို့ကျမကြားလေးစိန်မှာဆုတောင်းမေတ္တာများပို့သလိုက်ပါတယ်ရှင်